Yakuriya tony sima kaina parabe, a chinet pin it, and chalam now, disembalarwe, meow, tonguya, riga, chipane, tonguria kawe chigamaga, toatu nikajajao, tonguria kawe unitanama, noevala sanan, topian kayan, parabe, ride out in a popia tawari. Murian kawe when you ride your stinger, noevala sanyane, tonguria kawe muji, shenwase, chiman kawe muji, minoruki hararone, all I want to sense it will be located up your body. ကားဝဲဝင်ကြီးများကဆိုးရွားတဲ့လုံခြုံရေးအခြေအနေများကိုရင်ဆိုင်ရမှာတုံးဝဲဆိုင်ပူပေါင်းဆောင်ရွက်မှုတွေကိုတုံးမြင်ဆွေးနွေးခဲ့ကြကြောင်းကီဟာရာကတနင်္လာမြောက်ကိုပြောကြားခဲ့ပါတယ်။ဒါပြင်သူတို့တုံးကြားယခုလိုမျိုးအစည်းအဝေးပြုလုပ်ခြင်းကပထမဆုံးအချိန်ဖြစ်တယ်လို့ရိုက်တာမှဖော်ပြထားပါတယ်။ကျွန်တော်တို့ကဆွေးနွေးညှိနှိုင်းမှုတွေပြုလုပ်ခဲ့ပြီးနောက်ဆုံးအဆင့်တဘောတူညီချက်ကိုရရ
ဲဂျပန်ဝန်ကြီးချုပ်ဖူမီယိုကီရှိဒါတို့နဲ့တွေ့ဆုံချိန်ကလည်းယခုနှစ်ကုန်ပိုင်းမှာမိမိတို့သုံးနိုင်ငံကြားမြောက်ကိုရီးယားဒုံးကျည်များနဲ့ပတ်သက်ပြီးအချိန်နဲ့တပြေးညီသတိပေးချက်များကိုမျှဝေရန်ထောက်အပ်သူခဲ့ပါတယ်ဒါဖြင့်မြောက်ကိုရီးယားနဲ့ရုရှားကြားစစ်ရေးပူးပေါင်းဆောင်ရွက်မှုတွေမြင့်တက်နေခြင်းကကုလသမဂ္ဂပြတိုင်းချက်များကိုချုပ်ဖောက်ရာရောက်ကြောင်းလည်းအမေရိကန်တောင်ကိုရီးယားနဲ့ဂျပန်ကာကွယ်ဝန်ကြီးများကရှုံချခဲ့ကြပါတယ်တိကျအနေနဲ့အမေရိကန်ပူးတွဲစီးပွားရေးချုပ်များအဖွဲ့ဥက္ကဋ္ဌဗိုလ်ချုပ်ကြီးချားစ်ဖရောင်းကနိုဝင်ဘာလ12ရက်နေ့မှာတောင်ကိုရီးယားနိုင်ငံဆိုမြော်တော်မှာတောင်ကိုရီးယားပူးတွဲစီးပွားရေးချုပ်များအဖွဲ့ဥက္ကဋ္ဌကင်ဆောင်ခွန်နဲ့လည်းတွေ့ဆုံခဲ့တယ်လို့တောင်ကိုရီးယားစစ်တပ်ကထုတ်ပြန်ခဲ့ပါတယ်